မင်္ဂလာပါဂျာကြီးမင်္ဂလာပါဒါဝင်းနဲ့ဆုမြတ်ပေါ့နော်ခုမှလှုပ်ဆောင်ဝင်တာဆိုတော့အမပြောချင်တာကဒီမှာကြတော့အမတို့ရုံးစင်းချိန်ကကြတော့9နိုင်ဆိုတာနဲ့ညီမတို့ရုံးစင်းလို့ရပြီနော်12နိုင်ထောင်ဆိုတာနဲ့ညီမတို့ထမင်းတက်စားလို့ရပြီဂျာကြီးအဲ့ဆိုလေ9နိုင်ထောင်ပါလေတို့ပြန်လို့ရပြီပေါ့နော်ဩ9နိုင်ကွက်တိဆိုတာနဲ့ပြန်လို့ရပြီညီမလေး7နိုင်ဆိုထမင်းစားလို့ရတယ်ဩ7နိုင်ထောင်ဆိုတာနဲ့ထမင်းတက်စားလို့ရပြီနော်ဟိုဂျာကြီးမလေး9နိုင်ကျော်သွားနေအလုပ်စင်းရရင်ဩ OTG ပြည့်တယ်ဟာဟုတ်တယ်နော်ဒီကြမှာထားပြီနော်အလုပ်စူးစမ်းလုပ်မယ်နော်စူးစမ်းမယ်ဂျာကြီးကိုနဲ့ဆိုဒါရရမ်းလာတာတိလားအဲ့ဆိုဒါလေးပဲယူလိုက်မယ်နော်7နိုင်ကျော်မလေးဘယ်သားကြမလို့လဲဩခဏတော့ဒီစားလေးရအောင်ငါကပြစားရမယ်ကိုနော်စနစ်ထုတ်ပြီဘောင်းချမဖွင့်မိတော့ဟုတ်ကဲ့ဒါလေးလုပ်ချင်တာလားဟုတ်တယ်အဲ့ဆိုဒီကိုဒီမှာနော်ကိုလည်းဘာချာလေးဖွင့်လိုက်ဘာချာလေးဖွင့်တာလည်းရတယ်နော်ဘာချာလေးဖွင့်ပြီးရင်မလေးချာလက်မှတ်လို့ရကရှာငွေမပြောခင်ပါကရှာဟောမှာကရှာဟောမှာကိုနော်မန်နေဂျာမန်နေဂျာဘယ်လိုဟုတ်ရှင်မမနိုင်ကထိုးထားတယ်သူဒီကစားမှာလုပ်ချင်တယ်ဘယ်ဟိုမှာဆက်စစ်ရဟုတ်ကဲ့ကိုမလည်းသမီးဖတ်တယ်မို့လို့အချိန်နဲ့တော့စားမှာနော်တတာမနာတော့ပြီလားညီမလေးအော် sorry ညီလေးအော် sorry နော်ညီလေးမောင်ကျွန်တော်လက်မလေးထိုးပေးပါအေးမောင်လေးထိုးပေးမယ်နော်ဟမ်မောင်လေးအမမမြင်ဘူးပါလို့မတို့ဆိုင်မှာလည်းမရှိပါဘူးသူလည်းဝင်နေသစ်လားမဟုတ်ဘူးအမကျွန်တော် customer ပါဗျ customer ဘယ်လိုမျိုးအယောင်ပေါက်ချလေးမှာဝင်လောက်နေတာတော့ဟိုမလေးအမားတို့စီကဝန်ထမ်း2ယောက်12နာရီထိုးပြီးဆိုပြီးတော့ထမင်းစားတက်သွားတယ်အဲကျွန်တော်ဒါတွေအကုန်လုံးလိုက်ရစောက်ပြီးထိုးပေးပါတယ်ဟုတ်တူလားပါပဲအားနာကြီးစနိုက်တော့ထမင်းစားတက်သွားတယ်ဟိုအယောင်ကနည်းနည်းမှတ်မိလားမသိဘူးနာမည်တော့မသိဘူးဗျတယောက်ကတော့အမဲတော်တော်မဲတယ်အယောဒီမှာမင်းကလေးလားယောက်ျားလေးလားမင်းကလေးအော်တော်တော်မဲတယ်အရက်ပူပူလေးဟုတ်တယ်ဟုတ်တယ်ဟုတ်တယ်လက်တွေကတယောက်ကျတော့ဟိုကလေပဇင်းရင်ကွဲတဲ့နဲ့အတန်နည်းနည်းကြက်ကြက်နဲ့ဟုတ်တယ်ဟုတ်တယ်တော့တော့အရက်ကမတိတ်မရင်းဟုတ်တယ်ဟုတ်တယ်ဝင်းအေးအားနာလေးကအကိုရဲ့ညီမတို့လောက်ရမယ်စားပစ်ပါဟိုလုပ်ပေးမယ်နော်အကိုတော့ထိုင်ပါရှင်းဟိုလုပ်စရာမလိုတော့ဘူးအကိုလုပ်ပေးမယ်ထိုင်ပါရှင်းနိုင်မယ်အမရှာကောင်းနေတယ်အိုးတောင်းပါလေနော်အကိုဒါစနေဆက်လုပ်လိုက်ပါမယ်ရှင်းမင်းနဲ့စမြအေးလုံးမစေရောအဲ့ဆိုရင်အမတို့မလဲပြန်ကြရင်တေးသေးချာချာအလုံးဆောင်ဆက်တွေကိုတေချာလုပ်ပေးမယ်နော်ပြီးတော့လည်းမလဲပြန်အမတို့ big customer တယောက်ရှိဟဲ့ဝင်းနဲ့စုမြလောင်းအမမီတင်လုပ်နေရလေအဖဲလေဂျာကြီး9နိုင်ထိုးပြီလေရုပ်တယ်လေဂျာကြီး9နိုင်ထိုးတော့ဘာဖြစ်လဲအမမီတင်လုပ်နေရလေဟောဂျာကြီးတမျိုးစင် OD ပေးမှာလားတွတ်လိုက်မယ်လေဂျာကြီးဘယ်နှမိနစ်လဲဂျာကြီးအဖေ2မိနစ်တောင်ရှင်းတယ်ချက်ပေးနော်ဒါဆုံးပြီတမီးရေးမယ် OD စားကျေးဇူးတင်ပါတယ်တိုက်စစ်မယ်လေ OD ပေးမယ်ဂျာကြီးဒါပဲလားဂျာကြီးပြောရရ OD ကားတွေအကုန်လုံး OD ကားတွေအကုန်လုံးပြန်လို့ရပြီနိုင်တာသားမယ်ဂျာကြီးသွား OD ပေးနေလို့မစင်းနဲ့တော့ရပြီ